ยาวเมจีเราหลุไปแม้ยาวเซเราอโจเจซูไม่อยากรู้สรว่าหลุดันดันโลไม่อยากยาวเซเราหลุไปแม้ยาวเมจีเราอโจเจซูอยากเลยสรว่าหลุดันดันโลอยากเนาะอะแล้วอโลดานะตะกูปิรอมเลยสรอเปียวหลวยตะละอโลกะขัดตาโวเปียเพราะ
ဘာလို့လဲဆိုလို့ရှိရင်အလူဒါနပြုတဲ့အခါမှာငွေကြီးရအဓိကပဌာနကြဟုတ်လားမိမိတို့အိမ်မှာစီပွားရေးမြတ်လုပ်တဲ့အခါမှာယဉ်နေဖို့အတွက်သာဝတ္တဘောအတွက်ကျမ်းမာရေးအတွက်ခြံပြီးပို့တဲ့ငွေကိုဦးဇင်းတော်လှူဒါန်းကြရတာအချို့ကြလေးတွေနဲ့ဒါကြောင့်မလို့ငွေကြီးရပဌာနဖြစ်တယ်လို့ပြောတာအဲ့တော့ကြောင့်အလူဒါနလုပ်တယ်ဆိုတာနဲ့ကောင်းကြမှုကနောက်ကနေကပ်ပါလာတာဟုတ် เนาะเออมิมิโรเดเนเซเนเนดานิโบมะชาวมวยามะจองชวยเนตวยเนยินนี่ပြီးတော့နေမအားညမအားအပေမခံပြီးတော့ရှာဝေရရှိထားတဲ့ငွေကြီးဥစ္စာကိုအကုန်ကြခံပြီးလှူဒန်းရတာဖြစ်တဲ့အတွက်ကြောင့်ကုံရာဂျိုနတ်အောင်ပေမန်းရာဂျိုနတ်အောင်လှူဒန်းတတ်ပါလှူဒန်းတတ်ကိုအရေးမကြီးဘူးလားကြီးပါတယ်။ အဲ့တော့အကျိုးကြီးမရအကျိုးကြီးမကြောင့်အလုကံပုဂ္ဂိုလ်ကိုရွေးချယ်တတ်မယ်ဆိုလို့ရှိရင်ညောင်စည်းလောက်လှုပ်ပေမဲ့ညောင်ပင်ကြီးလောက်အကျိုးတရားရတယ်။မရွေးချယ်တတ်ဘူးဆိုလို့ရှိရင်တော့ပရိသတ်ရဲ့ခုနကပြောသလိုညောင်ပင်ကြီးလောက်လှုပ်ပေမဲ့လို့ညောင်စည်းလောက်အကျိုးတရားကရခြင်းမှရမှာ။အဲ့တော့ပြည်တံပရမညာကိုရာဂနာထောက်ခွဲနှလုံးနဲ့ရောင်းစားလို့ဖြစ်နေမှာပေါ့။ ဟုတ်လားပြည်တံနဲ့ပရမညာကြီးတိမ်မောင်မြောင်များစွာထောင်မောင်မြောင်များစွာသောမောင်မြောင်များစွာတန်နဲ့ပရမညာတရားတစ်ဆယ်လောက်နဲ့ရောင်းစားသလိုဖြစ်လို့အဲ့လိုဖြစ်ခံလို့မဖြစ်ဘူးဟုတ်လားဒါကြောင့်မလို့မြတ်စွာဘုရားရှင်ကိုရမညာကြီးကပိလဝံပြေကြွတော်မူပြီးတော့နောက်တနေ့နန္တော်ထဲမှာဆွမ်းပုံပြီးတော့ဘုရဲ့အခါမှာ အမေဖြစ်တဲ့မိတွေတော်မဟာပစာပတိကောရမီမြတ်စွာဘုရားရဲ့အလွန်တင့်တယ်တော်မူတဲ့သဗ္ဗေတော်မူတဲ့ယူပကာယတော်ကိုရှုမြင်ပြီးတော့ငါဖုရားငါရဲ့သားတော်ဖုရားဟာအမတန်တင့်တယ်တာပဲအမတန်သဗ္ဗေတာပဲအမတန်ချီးကောင်းတာပဲမေတော်ကြီးစိတ်ထဲမှာဖြစ်အဲ့တော့ဒီလိုသဗ္ဗေတဲ့သားတော်ဘုရားကိုငါသင်္ကန်းတထဲတော်ချုပ်လို့အောင်ပါပဲ လောကတော့ကလည်း29အရွယ်နဲ့အောင်ငါရဲ့နှုတ်ကိုနှုတ်ချိုကိုတိုက်ကြွေးပြီးတော့ဒီအချိန်ဒီအရွယ်ရောက်အောင်ကြီးပွားလာအောင်ပြုစုစောင့်ရှောက်ခဲ့ရမယ်တော်ကြီးအခုဘုရားပြည့်တဲ့အခါမှာလည်းငါရဲ့သားတော်ကိုငါကိုယ်တိုင်ပဲသင်္ကန်းရက်လို့ပြီးတော့လှူဒါအောင်ပဲဆိုပြီးတော့မယ်တော်ကြီးရဲ့စိတ်ထဲမှာအကြံဖြစ်တယ်အဲ့လိုအကြံဖြစ်တဲ့အခါကျတော့နန်းတော်ထဲမှာမယ်တော်ကြီးရရက်ကယုံနေစောက် ဇေယနေသွားပြီးတော့ဝါကွန်နေဝဲမေတော်ကြီးကိုယ်တိုင်ပဲဝါကွန်နေကိုကြိတ်တယ်ကိုယ်တိုင်ပဲချင်းငယ်နဲ့ဘိုင်းငယ်နဲ့ကိုယ်တိုင်ပဲအဲ့ဒီသင်္ကန်းကိုရက်လို့တယ်ရက်လို့ပြည်တဲ့အခါကျတော့အဲ့ဒီသင်္ကန်းတစုံကိုနတ်သာကြုတ်ထဲမှာထဲပြီးတော့နေရောတော်ရေကြောင်းမှာတရင်သုံးနေတယ်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးထံကိုရောက်ရောက်ပြီးတော့မေတော်ကြီးကပါပြောလေပါလျှောက်တယ်ဆိုတော့မြတ်စွာ
Bhagavan dan Odeda Dhamma Gadam Dhamma Vayidam Dhamme Bhani Bhagava Patekanadu Anukama Ubadaya Meroi Shaut Bhani Miyasavya Bhani Dharo Miyasavya Me Davidoi Nawa devya do idan do da yugan idin gango bhagavana taro mya sabya go odita jiwe viro jiman biwe tama kurai kandang chinge apavi tama kurai wajidan ye apavi bhane bodo jiro bodo taro mya sabya bhagava mya sabya di Anu kamang amigo asintana jengo upadaya ajang yuye me piyadami do i danto tinggan dui sobo padik ganadu alukado mubataro mero yitu ya tapiya wisyong mira amigo rai hari adepyada tinggan dui sobo taro piya go yima biro chigo lewe amigo rai ngengera Yellow dalave a mekura yellow kebare daro bia ero daro bia di a meko asedana sao sao chinyo do abye
Ami yalu kere hari dengan desongo taro pia alu kando muba yono muba. Dilo miaso meroia nevi do taro pia gu shau. Sore kajaro miaso pia ga belu pian pio dale sore kajaro. Tangi gorami dehi tangi tende ahen sewa. Pusi do bawaita mi tangosa. Tangi gorami dehi tangi tende ahen sewa. Pusi do bawaita mi tangosa. Gorami eme mi redo gorami. Donini tangi tangga ta tangga do shimya do bondo a dehi sirena pwe biu ye yuga pedu lai balo. Tangi tangga ta tangga ro shimya bondo a dehi sirena pwe biu ye yuga pedu a di shito. Ahin siwa ngapia go legong tanggo sa tangga ro shimya bondo legong. Puji do buzo adi bawa idami cipa leme meroi ya zabia ga amigo piora no memi dodo gora mire amigo ran yellow tare hori dengan biso tangaro asianamia bongo pilu lai bare preda ye piaga belo mele tangaro asianamia bongo pilu lai ba amire. ญาติสาวเปียตุกกระไอ้ลูกขันยะล่ะบาลุอลุมะขันน่ะเลยสุดะอาจารย์เยก็ลောက်มาปอล่ะเลยเนาะเออดีเถงงานก็ตังฆาโรชินทมยาบังโกหลุไล่บ่อเมยเด้ตังฆาโรชินทมยาบังโกหลุโลชิยะงาพยาโกหลุยายောက်บ่าเด้งาพยาโกปูโซยะเลยောက်บ่าเด้เออตังฆาโรชินทมยาบังโกแล้วเปปูโซยะยောက်บ่าเด้ถ้าจังบ่โลดีเถงงานตะซงก็ตังฆาโรชินทมยาบังโกหลุไล่บ่าลุญาติสาวเปียก็เมยเออมีฤดอก็เลยมีฤดอเด้มาปริตัยเยโดมีฤดอก็เรามีก็อตอซุอเมยผิดแค่เออมีฤดอ
sohu. Taro biyago seka lu dam. Miyazwa biyaga ahlu makhambe ne tangarago ahlu khaini. Ero maabha bhaabha sabari gora mingalewe. Tung jing tung ba. Taro ame gora yelo dhare tingangu ahlu khamma taro wipa tung soma. Tung jing tung ba shok. เออพระองค์ก็เลยไปตรงจริงตรงกันแล้วเปชะเนาะตรงจริงตรงกันแล้วพระองค์ก็เปชะตุโกไรตุโกไปอนุมคันพระสัมมาสัมพุทธเจ้าตรงจริงตรงกันเปชะแล้วได้ขาจรอดีรอเตียนน่ะปริตัยมีรอก็รมีกาตุโกไรชิงเงินตุโกไรเยลุถ่าได้ด้วยส่งติงงาก็ตารอพระองค์ก็อนุ ข้าบิดาโอยงดอมูเซเจนาบ่ตุยเสรณะกะติดาโรอะตั่วเปยีซุยินมาบิดอตุดีติงงาโกเย็ดลุลาราลิเอ้อตุดาเลโกอเมโกไรเย็ดท่าเดติงงาโกวุสิเจนาดาเมเรเยเสดมาชีเดไดบ่เอ้อเมซอพะยาศีงาวะยงตองเซรอมะมูตองเจตองกาเปจาเดช่องเดเอ้อเรกะจาโร มีรู้ว่าก่อนมีเบิกการเดียวกันได้ยินเรื่องได้ยินเส้นสายจีบบ่อเมริกาอยากการเดียวกันโอ้ยตาบ่ติงงานดูเลยตากันเล่มขามบุสุรัยข้าจารอมีเรื่องอะไรเสียแท้มามะก้ามบุบ่น้องเมริกาอยากมะก้ามเลยตาล่ะแล้วก็เรามาเป็นจีดีก็ว่าก้าวเสียเจนเนี่ยเสียแท้เนี่ยเบียวเลยก้าวเสียเจนเนี่ยเสียแท้เนี่ยเบียวเลยเล่มขามบุสายเสียเจนโลจุยระเล่มขามบุ ยุสิจินโลปี้ดาแล่มะคันยะปริตัยโกยะเสร็จแท้มาบะลุณีมะแลเบ้ก้าวมะแลหุเลมะล่ะอะดาเส้นซาจีบอะกุละมีเรรอกอรมีหาลอกะมาชีเดมีเรรอเรเดมาร่ออะตอซงผิดเดเอริโลมีเรรอกอรมีเต็งงานดิซงลุดันนังโกแล่มะคันเบ้เนต้องยินต้องกะเป็นเม็ดดอปูดาอะนีนามาคะซาณีเดญีรออานันนะกะมะณีไนดอโหเอริมาถะเปียว
Padaikanadu bhande bhagava mahabhasabhadiya godamiya Namo dhauta yuga mahu bhagara bhande mahabhasabhadi godami Bhagava dhamma dosa abhadika bodhika sire kirata Dayika bhagava dham sanhediya Alingadaya tenyam bayidi မြတ်စွာဘုရားတဲ့မြတ်စွာဘုရားသည်အမေမေရောဂေါရမေလူဒန်တဲ့ပြုဆောင်သင်္ကန်းကိုအလှူကံတော်မူလိုက်ပါဘုရားဘောတော်ကြီးတော်မူသောမြတ်စွာဘုရားမေရောဂေါရမေသည်မြတ်စွာဘုရားရဲ့အဘောမှာကျေးဇူးတွေအမတန်များပါတယ်ဘုရားဒါကြောင့်အလှူခံလိုက်ပါဘုရားညီတော်အာနန္ဒာကရှောက်တယ်မြတ်စွာဘုရားရဲ့မေရောမာယာနယဆံပြီးတဲ့အခါမှာ မေရိတော်ဂေါရမေကပဲနှုတ်ကြိုတွေတိုက်ကြွေးပြီးတော့ဒီရွယ်တိအောင်ကြည်ပြင်းလာအောင်ဝင်းမြူလာခဲ့ရပါတယ်ဘုရားဒါကြောင့်မေရိတော်ဂေါရမေကိုသနာဆောင်ရှောက်ပြီးတော့ချင်းမြောက်တဲ့အန္တိအနဲ့ညဇောဘုရားတည်တဲ့ငန်းကိုအမေရဲ့တဲ့ငန်းကိုအလှခံလိုက်ပါဘုရားလို့ညီတော်အာနန္ဒာကရှောက်ထားတော်လဲပဲညဇောဘုရားကတင်ငန်းတွေးဆိုမှုအလှခံတော်မှာမို့ပါဘူး အဲ့တော့မေရိတော်ဂေါရမေတို့လည်းသင်္ကန်းတွေးဆောင်ပါဘုရားရှင်ကဘာကြောင့်အလှူမခံဘဲနဲ့ညင်းပယ်တော်မူတဲ့ဆိုတဲ့အခါကျတော့အထာဒါကဖွင့်ထားတယ်မာတရီအနုကမ္မာယမာတရီအနုကမ္မာယဆိုတာမာတရီမိခင်သည်မာတရီမိခင်ဖြစ်သည့်အမေဖြစ်သည့်မာဘာဇာပတိဂေါရမေသည် ဘာဘဇပတိဂေါရမေကိုအနုကမ္မာယအစင်တနာမေတ္တာထားတော်မူခြင်းကြောင့်နော်တဏှာလို့တဏှာလို့မြတ်စွာဘုရားကိုယ်တိုင်အလိုမခံဘဲနဲ့တန်ခါကိုလှူခိုင်းတာတဲ့အစင်တဏှာလို့ပါတယ်အဲ့တော့မြတ်စွာဘုရားကမေရိတော်ဂေါရမေလူတဲ့သင်္ကန်းတွေးဆောင်ကိုအလိုမခံဘဲနဲ့တန်ခါကိုလှူခိုင်းတာဟာမေရိတော်ဂေါရမေရဲ့အပေါ်မှာတဏှာလို့မေတ္တာရှိလို့ပါ ပရိဒါယဘလောက်တနာပြီးတော့ဘလောက်မေတ္တာတွေထားသလဲဆိုလို့ရှိရင်အိမေသာမအာရဗ္ဗပုပ္ပစေရဏဗောဇစေရဏပရစေရဏတိဒေသောစေရဏဩပန္နဘေကုသံဃဘေသာအာရဗ္ဗဩပိဇ္ဇံတုဧဝမေတ္တသာအာသစေရဏဧကတောဟောတဝတိကရတံဟိတာယဒုက္ခယပဝတိတံတိ ဒါမြတ်စွာဘုရားရဲ့စိတ်အကြံထဲမှာဘယ်လိုဖြစ်ပေါ်တယ်ဆိုတဲ့အခါကျတော့အမေမေရိတော်ဂေါရမေဟာငါဘုရားကိုအာယုံပြုတ်ပြီးတော့စေရဏ၃မျိုးဖြစ်ပေါ်နေတယ်တဲ့ပရိသတ်ရေစေရဏဗန္ဓမျိုးဖြစ်ပေါ်နေလေ။ဟုတ်ပါဘုရား။ဘုဗ္ဗာစေရဏမောစစေရဏပရစေရဏ။ငါဘုရားကိုအာယုံပြုပြီးတော့အမေမေရိတော်ဂေါရမေဟာစေရဏ၃မျိုးတွေ့ရစေထဲမှာဖြစ်ပေါ်နေတယ်တဲ့။ အဲ့တော့တန်ခါကိုလှူဒန်းလိုက်တဲ့အတွက်စေရဏ၃မျိုးဖြစ်ပေါ်လာအောင်ပဲ။ဟော။ဘုရားကိုလှူဒန်းလို့လှူဒန်းဖို့စိတ်ကူးနေတာကစေရဏ၃မျိုး။နောက်တစ်ခါတန်ခါကိုလှူတအာယုံပြုတ်ပြီးတော့လှူဒန်းလိုက်မယ်ဆိုရင်နောက်ထပ်စေရဏ၃မျိုးဘယ်နှမျိုးရှိသွားလဲ။အဲ့6မျိုးဖြစ်သွားတယ်ပြိတ္တရေ။မြတ်စွာဘုရားကအဲ့ဒီစေရဏ၆မျိုးကိုမိရတော်ဂေါရမေကြီးမှာတပေါင်းတည်းရပြီးတော့ ရှိသောသောနေခြင်းကာလပတ်လုံးအကျိုးစီးပွားတွေချမ်းသာစေခြင်းနဲ့အတွေ့အဲ့ဒါကိုအစဉ်တနာဆောင်ရှောက်တာတဲ့ပရိသတ်ရေနော်စေရနာငါဘုရားကိုလူရင်စေရနာ၃မျိုးပဲရတယ်။တန်ခါတော်အရှင်သူများတွေကိုထပ်ပြီးတော့လှူလိုက်မယ်အာယုံပြုတ်ပြီးတော့လှူလိုက်မယ်ဆိုရင်စေရနာ၆မျိုးရဲ့အကျိုးတွေရလိမ့်မယ်တဲ့အဲ့ဒီမေတ္တာကြောင့်မြတ်စွာဘုရားတန်ခါတော်ကိုလှူခိုင်းတာပါတဲ့ပရိသတ်ရေရှင်းလား။ အဲ့တော့မြတ်စွာဘုရားရှင်ကသန္တာတော်ကသံဃာတော်ကိုအလိုခိုင်းတဲ့နောက်တစ်မျိုးကအဟံပဏ္ဏစိရထိတိကောမရှံပဏ္ဏသာသနာဘိက္ခုသံဃေပတိဋ္ဌာဘေဟိတတိမေရှိမာဇနာတော်သံဃေစိတ်တိကာရဇနိတုံးနဲ့ငါဘုရားဒီကြာမြင့်စွာတည်နေရမှာမဟုတ်ပါဘူးငါဘုရားရဲ့သာသနာတော်အားလည်းပဲယဟန်သံဃာတော်တွေရဲ့အပေါ်မှာတည်လိမ့်မယ်ပြီလိမ့်မယ် ငါဘုရားရဲ့တာဝန်တွေကိုယဟရိကယဟန်သံဃာတွေကလည်းပဲဆက်ပြီးတော့ဆောင်ရွက်လိုက်မယ်။ငါဘုရားမရှိတဲ့နောက်ပိုင်းမှာတဲ့ငါဘုရားရဲ့ကိုးစား
dadana pyuja maga heri ga yaha tangaro ri be nga bya ma shi de naw pai ma sa tin ja me sa an ja me sa cha ja me taya ho ja le me taya pya ja le me taya pya jin so de ganda dura tawone ko sa ywe ja le me taya dhamma athau chin so de vipadana dura tawone ko eri durana pya tadana ko ji bwa do de aw tadana pyu pe ja le me de Ari lo janji phet pi lo tanga ro ko lu kai na le bya prayat yi no dik ni le ba hosan lo ko myat saw bya ya tamana ro ko te la pi lo te saung la pi lo di pali sa pe ri jan na de myat saw bya ho de taya ri ko tin an le che pi lo dik ni ho pyo pe ni da ha a da le ba do dukar ka ma ri ka pisi le ba ne thauk pan lu dan lo mo lo di ni hosan lo shi ni da no ဒီကနေ့တန်ဃာတော်တွေရှင့်နေတာဟာတက္ကရာမားတွေပေါ့မိပြီးတော့ရှင့်နေတာဒါကြောင့်မို့လို့တက္ကရာမားတွေရဲ့ပြည့်စင်လေးပါအလုခံပြီးတော့ဒုတက္ကရာမားတွေအတွက်အကျိုးရှိမဲ့တရားတွေကိုအသိဉာဏ်တွေပွင့်လင်းအောင်မသိသေးတာတွေသိအောင်ဦးဇင်းတော်ကတဆင့်ပြန်လည်ပြီးတော့ဟောပြောပြသပြီးသာသနာပြုတ်ပေးနေရတာတဲ့မြတ်စွာဘုရားရဲ့ရည်ရှင်မြင်တဲ့စိတ်နော်နောက်တန်ဃာတွေကိုအလုခံတဲ့နောက်တစ်မျိုးကပါလဲဆို
ตังกะสุรกะปริณัตเยญัตโตอะลุโกขันไทเตอะริโลณะลองตวินปิโรนอลานอตะลุอะเมียตะกะระกะมะเมียกะตังกะโรเมียโกยุติ 4 တာကေသနောယေပစ္စေယေအာကီလမတောဗုဒ္ဓဝါစနာဩကဟေတောဝါတမနာဓမ္မံကရေတတိအဲ့ဒီလိုအောင်းမေမှတ်တင်မှုတွေဖြစ်ပေါ်ပြီးတော့တက္ကရာမတွေကတန်ဃာတော်အရှင်သမြတ်တွေကိုစွန့်သင်္ကန်းကြောင်းစီပစ္စည်းလေးပါအဲ့ဒီလိုလွတ်တမ်းမယ်ဆိုလို့ရှိရင်ပြိဿယေတန်ဃာတော်တွေမှာပစ္စည်းလေးပါချွတ်တက်မှုပစ္စည်းလေးပါနဲ့ပတ်သက်ပြီးတော့ပင်မမှုတွေမဖြစ်နိုင်တော့ဘူးပေါ့ เนาะအဲ့ဒီလိုပြည့်စည်လေးပါးနဲ့ပြည့်စုံတဲ့အတွက်မြတ်စွာဘုရားစကားတော်ဖြစ်တဲ့ဏိကေငါးယပိဋကတော်မောဓမ္မကဏ္ဍပေါင်း၈000လေးတော်အဲ့ဒီဓမ္မတွေကိုသင်ယူပြီးတော့ယဟန်တော်တွေပရိသတ်ရေကြိုးစားပွားများအားထုတ်ကြလိမ့်မယ်တဲ့ဟုတ်လားအေဝမေသာသနာံပြေစာဝတ္တသာသတိတတ္တိ ပြည့်စည်လေးပါးနဲ့ပြည့်စုံတဲ့အခါမှာယဟန်သံဃာတော်တွေကတက္ကနာကန္ဓဒုရဝိပဿနာဒုရဆိုတဲ့ဒုရအနှစ်ပြာသာသနာကိုကြိုးစားအားထုတ်ကြရင်းဖြင့်ငါဘုရားရဲ့သာသနာတော်မြတ်ကြီးသည်လည်းပဲအနှစ်9000မကကြာအောင်တည်တတ်နေလိမ့်မယ်ဆိုတဲ့ရည်ရွယ်ချက်နဲ့မိတွေတော်ကောင်းမိလို့တဲ့တွေးစုံသင်္ကန်းကိုတန်ခါကိုတော်တိုင်အလုခါတော်မမှုဘဲနဲ့တန်ခါတော်အရှင်သူမြတ်ပေါင်းကို อายุหยุดพี่တော့ตังฆะกงโกอายุหยุดพี่တော့ญัสสะพะยาลุกไคนาเตปริตัยิရှင်းมะล่ะရှင်းပါဗျာအဲ့ဒီတော့တန်ဃာတော်အရှင်သမြတ်တို့ကိုလိုတဲ့ခါကျတော့ဘယ်လိုအကျိုးရမှာလဲဆိုတော့တန်ဃေဒိဏမဟာဗလံတန်ဃေတန်ဃာတန်ဃာတော်အရှင်သူမြတ်ပေါင်းတို့ကဒိဏံတရာဘွေပြုပေးလို့ရဲ့ ဒါကရေဒိဏံစေရနာဖွေပြုရေပေးလို့အသိရှိသောမဟာဗလံကြည်ကျဖွံ့ဖြိုးမြတ်မြတ်သောအကျိုးကိုရသည်ဟောတိမုတ်ချမှသည်ဖြစ်ပါပေတော့တည်း။အဲ့တော့ဒါနာတော်အရှင်သောမြတ်တွေကိုယီမှန်ပြီးလူတန်းတဲ့တန်ခိကဒါနကုသိုလ်သည်ဘဝတန်တရာတိရှောက်နိဗ္ဗာန်ရောက်သည့်အထိ လူချမ်းသာဘဝတွေကိုပေးစွမ်းပါလိမ့်မယ်၊နတ်ချမ်းသာဘဝတွေကိုပေးစွမ်းပါလိမ့်မယ်။နောက်ဆုံးနိဗ္ဗာန်ချမ်းသာဆိုတဲ့ကြည်ကျဖွံ့ဖြိုးမြတ်မြတ်တဲ့အကျိုးတရားတွေကိုရရှိပန်းဆိုင်ပါလိမ့်မယ်တဲ့မြတ်စွာဘုရားအဲ့ဒီအကျိုးတရားတွေကိုအမေမိတွေတော်ကောင်းတဲ့မိရောက်အောင်လို့မို့လို့အဲ့ဒီလိုမြှောက်ဖို့ပြီးတော့အနုကမ္မာယမာတရီအနုကမ္မာယအစဉ်တနာဆောင်ရှောက်တဲ့အနေနဲ့ အမေပြတဲ့သင်္ကန်းကိုအမေလှူတဲ့သင်္ကန်းကိုအလိုမကံမဲ့တဲ့တန်ဃာတော်အရှင်သမြတ်တွေကိုလှူခိုင်းတာနော်ပရိသတ်ပရိသတ်ရဲ့သဘောပေါက်ရဲ့လားရှင်းရဲ့လား
เออโอ้เจ้าเนาะเปียวๆนี่แหละโลดกาธรรมะนี่บาเวหลุๆตังฆาโรตังฆาเยกงโมอายุญุบิรหลุบาโลสรดีปาลีนี่ดีตาตะกะนี่ญัสสะพะยาดีฮ้อเจ็ดนี่ก็ถอดพี่รอโอ้เจ้าเนาะดกาธรรมะนี่โอ้เจ้าเนาะตื่นไปล่ะเนาะบาเวหลุๆเบเนียมาเวหลุๆตังฆาเยกงโมอายุญุบิรหลุบาตังฆาตะเตมาตังฆีกอรเมเตหิญัสสะพะยาดอมมาเว ตังฆารอရှင်သမ्या တို့ကိုအာယုံပြုတ်ပြီးတော့လှုပ်ခိုင်းတာတังฆารอရှင်သမ्या ပေါင်းကိုအာယုံပြုတ်ပြီးတော့လှုပ်ခိုင်းကြမြတ်စွာဘုရားတော်မှာသူကိုယ်တိုင်အလှုပ်ခိုင်းရလားသူကိုယ်တိုင်အလှုပ်မခံဘူးသူကိုယ်တိုင်အလှုပ်ခံလို့ရှိရင်ဘာဖြစ်မလဲအကျိုးတရားစေရနာ၃မျိုးပဲရအဲ့တော့တังฆาတွေကိုတังฆาဘုံကိုအာယုံပြုတ်တော့တังฆารอရှင်သမ्या အပေါင်းကို เสรณาญุบิรถัดไปแล้วเมรอยีโหลไกลเนี่ยขาจรเมรอยีตันตมาเสรณาเป็นမျိုးยาตัว6မျိုးยาตัวเลยปริตัยเนาะเอ้อเจ้าโมโลญาติสาวพยาก็เมรอยีโกมัตตริอนุกัมมายะอสินตนาส่งชอกแต่อเนเนี่ยเยชีโกจิบิรอเมตาพยาโกยีมันไปมะหลุบาเนี่ยตังฆารอရှင်ตมยาติโกยีซุบิยีมันไปอเมหลุไล่ไปโหลดิโล ญาติสาวพยาก็ไต่ต้นไปอ่ะหุล่ะไอ้ดอกอุเซนโนตะกะมาป้องด้วยแล้วไปหลุได้อาคามาเบโกอายุญุบิรเบโกยิมั้นไปแล้วหลุมะแลตังฆารอရှင်ตมยาป้องก็อายุญุบิรหลุยะมั้ยอ่าเลยเวหลุๆตังฆะตะเทมาบาพะยาดิโลเลยโซบิรดิโลเลยอายุญุบิรหลุไล่ไปอะราเซนอโจเจซูก็ตังเกไตนามหาพลัน เอมตะอโจเจซูมะเรอะลุผิดไปเลยเมียงซีหลอหลุไปเมลุอโจเตยาก็ญองเป็นจีหลอยาไปเลยเมหุล่ะกะยะปะมาเตนาเบกะเวตัมมาเตนาปะมาเตนามะเมมะเลยอมะพ่อมะสาแทตันต้อตริเตยาโตภิญตัมมาเตดะเมมิโรเตเรมะเพมะเนปิโลจายะเมตานากาโมกุโตอะลุ ตีลากาโมกุตุอะโลวิปัสสนากาโมกุตุอะโลโตโกโจซาปวามะอาถุฏฏัญจะเรตุรโกงตุมะลองเนผิจาปาสิกงตะดี